အမေမီရောအားလုံးမင်္ဂလာပါဆရာမကတော့ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့မှာရှိတဲ့ရှမ်းရှိတ်တဆောင်းကိုပိုင်းတပ်တန်းကြောင့်တင်ချပါတာကိုတင်ချပြသပေးမယ်ဆရာမတို့ပြန်ပါစီပါဆရာမဒီနေ့ပြမယ့်သင်ခန်းစာကတော့ Grade 4မှာရှိတဲ့အခန်းတေကိညာအကြောင်းကိုတင်မှာဖြစ်တဲ့ဆရာမတို့ရှိဗီဒီယိုမှာကိညာအကြောင်းကိုမိတ်ဆက်ပေးခဲ့ပြီးပါပြီအဲ့တော့ဆရာမတို့ကမိတ်ဆက်ပေးခဲ့တဲ့ကိညာကိုပြန်ပြီးတော့နည်းနည်းမှတ်မိအောင်ပြန်ပြီးတော့ Memory Recording ခေါ်ကြည့်ရအောင်နော်ဆရာမဒီမှာတစ်ကလေးပဲနှစ်ခုရေးထားလဲဆိုရင်တေနေတော့လေငါ6ခွန်6 90တစ်ကလေး10ခုရေးထားတယ်။ဘာဆိုရင်တစ်ကလေး10ခုက10နဲ့ညီတယ်။ဘာဆိုရင်တစ်ကလေးရဲ့10စာတစ်ကလေး10ခုမို့လို့တစ်ကလေး10ခါမို့လို့တရဲ့10စာဖြစ်တဲ့ဂိမ်းကိုဘာလို့ခေါ်လဲဆိုရင်10လို့ခေါ်တယ်နော်။ဟုတ်ပြီပြီးတော့ဒီမှာဆရာမ10လေးဘယ်နှခုရေးထားလဲဆိုတာကြည့်ကြည့်ရအောင်။10လေးတနေ3 4 5 6 7 8 9 10တဆယ်လေး10ခုရေးထားတယ်အဲဒါဆိုရင်တဆယ်လေး10ခုတဆယ်လေးရဲ့10စာရောဘာနဲ့ညီမလဲဆိုတော့ဆင်မတို့ကြည့်ကြည့်အောင်เนาะပြီးတော့တဆယ်လေးတခုဆိုတော့10 20 30 40 50 60 70 80 90 100ဟုတ်ပါတယ်တဆယ်လေး10ခု10လေးရဲ့100စာ10စာက100နဲ့ညီပါတယ်တဆယ်လေးရဲ့10စာဖြစ်တဲ့ဂိမ်းကို100လို့ခေါ်တယ်နော်ဟုတ်ပြီအဲ့ဒါဆိုဆရာမတို့ကြည်ကြည်အားပထမဦးဆုံးဆရာကွာကလေးမှာဆိုခုကလေးပေးထားတယ်ခုကလေးတစ်ခုခုကလေး10စာဖြစ်သွားရင်ဘယ်လောက်ဖြစ်လာလဲဆိုရင်10ဖြစ်သွားတယ်ဆရာမတို့တစ်ခလေး10စာဖြစ်သွားတော့က10ဖြစ်သွားတယ်။ဟုတ်ပြီ10လေး10စာဖြစ်သွားရင်100အဲ့ဒါဆိုရင်100လေး10စာဆိုရင်ရောဟုတ်ပါတယ်1000 1000လေး10စာက1000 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 1000 10စာက1000အဲ့ဆိုဆရာမတို့တွေခု10ရာ1000 1000 3000ဂရေလို့ပြောတယ်။နေရာလိုက်တန်ဖိုးတွေကတနေရာကတနေရာကနေတနေရာတိုးသွားတိုင်းနေရာလိုက်တန်ဖိုးတွေတစ်ခုစီတိုးသွားတိုင်း10စာစီကွာတယ်နော်။အဲဆိုရင်ဒီမှာသူကပေးထားတယ်မြန်မာနိုင်ငံရဲ့လူဦးရေတည်တဲ့2014ခုနှစ်မှာဒီလောက်ရှိရတဲ့ဒီမှာသူကိန်းဂဏန်းနေပေးထားတယ်အဲ့ဒီကိန်းဂဏန်းကိုဘယ်လိုဖတ်မလဲဘယ်လိုရေးမလဲဆိုတာကိုလေ့လာကြည့်ရအောင်နော်သူကဒီမှာကိန်းဂဏန်းနေပေးထားတယ်အဲ့ဒီကိန်းဂဏန်းနေကိုဖေးပေးထားတဲ့ကိန်းဂဏန်းနေကိုဖတ်တဲ့အခါရေးတဲ့အခါကျရင်ဆရာမတို့တွေကအဲ့ဒီဂဏန်းနေနဲ့နေရာလိုက်တန်ဖိုးတွေနဲ့ကိုပေါင်းလိုက်မှာကိန်းဂဏန်းနေကိုဖတ်လို့ရမယ်ရေးလို့ရမယ်ငါကြောင့်မို့ဆရာမကသူပေးထားတဲ့5 4 9 2 3ကိုဆရာမကနေရာလိုက်တံမိုးလေးတွေထဲမှာထည့်ပေးလိုက်တယ်။အဲ့တော့ခုနေရာမှာ3ညရှိမယ်၊10နေရာမှာ2ရှိမယ်၊ရာနေရာမှာ4ရှိမယ်၊ထောင်နေရာမှာ9ရှိမယ်၊တောင်နေရာမှာ10ရှိမယ်၊သိန်းနေရာမှာ4၊တန်းနေရာမှာ10၊ဂရေနေရာမှာ5ဆိုပြီးတော့ဆရာမနေရာလိုက်တံမိုးလေးတွေထည့်ပေးလိုက်တဲ့ဂဏန်းနေမှုဂဏန်းနေမှာအဲ့ဒါဆိုရင်ဂဏန်းနေကိုနေရာလိုက်တံမိုးတွေနဲ့ပေါင်းပေးလိုက်တဲ့အခါကျရင်ဘာတွေဖြစ်လာပြီလဲဆိုရင်ဂိမ်းတွေဖြစ်လာပြီ။အဲ့တော့ဆရာမတို့ဂိမ်းနေဖတ်ကြည့်ရအောင်။ငါးဆိုတဲ့ဂဏန်းလေးကနေရာလိုက်တံမိုးဂရေနေရာမှာရှိတာမို့လို့ငါးကတိတစ်ကလေးကတန်းနေရာမှာရှိရမို့လို့တက်တန်းလေးကလေးကသိန်းနေရာမှာရှိတာမို့လို့လေးသိန်းတစ်ကလေးကတောင်းနေရာမှာရှိရမို့လို့တက်တောင်း6က9,420ခုနေရာမှာမရှိတော့ဆရာမတို့ထည့်ဆိုစရာမလိုတော့ဘူးအဲ့တော့ဆရာမတို့ဒါလေးကိုပြန်ပြီးတော့ဖတ်ကြည့်ရအောင်ဂိမ်းတွေကိုဖတ်တဲ့အခါကျရင်ဘယ်လိုဖတ်ကြမလဲဆိုရင်ဂဏန်းအနေနဲ့နေရာလိုက်တံမိုးတွေကိုပေါင်းပြီးဖတ်မှာဂိမ်းတွေဖြစ်မယ်နော်အဲ့တော့ဆရာမတို့မြန်မာနိုင်ငံမှာရှိတဲ့လူဦးရေကိုဆရာမတို့တွေဂိမ်းတွေအနေနဲ့ဖတ်မယ်ဆိုရင်ဂဏန်းအနေနဲ့နေရာလိုက်တံမိုးတွေနဲ့ပေါင်းပြီးတော့ဖတ်ပြရမယ်အဲ့တော့ပြန်ပြီးဖတ်ကြည့်ရအောင်ငါးကတိတက်တန်းလေးသိတတောင်း9,420ဟုတ်ပြီအားဆိုဆရာမတို့ညီမနိုင်ငံမှာရှိတဲ့လူဦးရေကိုဖတ်တော်ဝါပြီအားဆိုဂိမ်းအနေနဲ့ရေးကြည့်ရဟုတ်ပါတယ်ဂိမ်းအနေနဲ့ရေးလိုက်တော့ငါးကတိတတန်းတ
ตตันดีเตตตังกูดาเลียนัสเซ่เจ้ามารู้เก่งกันเองในเนจีบีวารีอ่ะสอไอ้ที่เก่งนี่กูสานะยีเนสุเหรอสานะยีเดสุรากะคะแนนนี่มาป่าเวเนี่ยอารมณ์กูสาลงปองมีรอชีดาเจ้ามาเอามาสาลงปองมีรอเนี่ยชีปะทาเลยเนาะอ่ะสอยเก่งนี่กูผะเลผัดได้มั้ยชีเลยีได้มั้ยเนาะชีได้ขาจายให้2မျိုးกวยบาเก่งนี่เนี่ยยีไข่นาล่ะสาเนี่ยยีไข่นาล่ะสรากูจีอ่ะมั้ยเก่งนี่เนี่ยยีไข่เนี่ยส่วนเสี่ยมารู้ฤาคะแนนนี่กูเวอารมณ์ปองมียีไปรู้ยาเลยสาเนี่ยยีไข่เนี่ยส่วนเนาะสาลงปองมียีไปอ่ะมั้ยเนาะဟုတ်ပြီအဲ့ဒါဆိုရင် तू อ่ะဒီมาပြောထားတယ်အောက်ပါတို့ကိုဖတ်ပါပြီးွားရင်เก่งဖြင့်ยีပါเราเสียมารู้ที่เอามาไปได้อะไรอยู่พัจจัยอ่ะชาวกระดิ่งงาตันขวัญเต็งเลดาเลดาชียาเนเซတဲ့အဲ့တော့ဆရာမကဒီမှာနေရာလိုက်တံမိုးတွေနဲ့ကဏ္ဍနေနဲ့ခွဲပြီးတော့ရေးပေးထားတယ်။အဲ့ဒါဆိုရင်ဆရာမတို့ဖတ်ပြီးွားပြီးဆိုတော့ဗာနေရင်းမယ်။ခိန်းနဲ့ရေးမယ်။ခိန်းနဲ့ရေးမယ်ဆိုရင်ဆရာမတို့တွေစာလုံးပေါင်းပြီးထည့်ပြီးရေးပေးစရာလိမ့်မယ်။မလိုဘူးနော်။စာလုံးပေါင်းထည့်ပြီးတော့ရေးပေးစရာမလိုဘူး။အဲ့ဒါကြောင့်မလို့အခြေက6ကတိ5တန်း9တိ3တောင်း4တောင်း420တဲ့ကိန်းနဲ့ရေးတဲ့အခါကျရင်ဆရာမတို့တွေစာလုံးပေါင်းပြီးထည့်ပြီးရေးပေးကြမလို့တဲ့အတွက်ဂတိတွေတန်းတွေသိန်းတွေတောင်းတွေထောင်တွေယာတွေစေတွေခုတွေပါထည့်ပြီးရေးစရာမလိုတော့ဘူးဆရာမတို့ကဏ္ဍနေကြီးပဲရေးပေးုံပဲအဲ့ဒါဆိုရင်ဆရာမကိုဒုတိယမြောက်နံပါတ်1မိန်းကလေးကိုတော့ဖတ်ကြည့်လို့ရမလားဟုတ်ပါပြီနံပါတ်1မိကွန်းက8ကတိ9တန်း5သိန်း4တောင်း8300အဲ့ဒါကိုစာနဲ့ရေးတတ်မယ်နော်ဟုတ်ပါပြီစာနဲ့ရေးကြည့်ပါ8ကတိ9တန်း5သိန်း4တောင်း8300စေတွေခုတွေမှာကဏ္ဍနေမရှိတော့ဆရာမတို့ထည့်စင်စရာမလိုဘူးနော်ဟုတ်ပြီအဲ့ဆိုရင်ဆရာမတို့ဒီလိုကြည့်ရအောင်အောက်ပါတို့ကိုဖတ်ပါကိန်းချင်ရေးပါနမကကြီးနမကကြီးက3ကတိ9တောင်းအဲ့ဒါကိုဖတ်ပြီးသွားပြီကိန်းနဲ့ရေးတော့မယ်ကိန်းနဲ့ရေးတော့မယ်ဆိုတဲ့အတွက်ဆရာမတို့တွေကနေရာလိုက်တံပိုးလေးတွေမှာခြားကြည့်ရအောင်အဲ့တော့နေရာလိုက်တံပိုးလေးဇာကွာခူးဆယ်ရာထောင်တောင်းသိန်းတန်းကတိဆိုပြီးတော့ပေးထားတယ်ကတိနေရာမှာ3ကတိမို့လို့ကတိရဲ့အောက်မှာ3လေးရေးလိုက်တယ်တန်းနေသိန်းနေမရှိတဲ့အတွက်တန်းနေသိန်းနေအောက်မှာ၃ညလေးထည့်လိုက်တယ်။တောင်းနေရာမှာ၉ရှိတာမို့လို့တောင်းရဲ့အောက်မှာ၉ထည့်လိုက်တယ်။ထောင်ရာ၁၀ခုဘာမှမရှိတဲ့အတွက်သူတို့နေရာမှာ၃ညလေးတွေထည့်ပေးလိုက်တယ်။အဲဒါကြောင့်မလို့အဖြေက၃ကတိ၉တောင်းဆိုပြီးတော့ဒီလိုမျိုးလေးရေးပေးရမယ်နော်။အဲဒါဆိုရင်ဆရာမကိုနမခါကိုရဲ့ကောင်းကြီးရဲ့ကကြီးရဲ့ကိုထည့်ပြီးတော့တွက်ပေးပါနော်။တကယ်လို့တဲတန်းပြီးတော့အဖြေကိုမရေးတတ်ဘူးဆိုရင်ဇေယမပြထားတဲ့လူမျိုးနေရာလိုက်စေနေရာလိုက်တံပိုးဇေယကောကလေးဆွဲပြီးဝိုင်းတံပိုးလေးတွေကိုလိုက်ထည့်မယ်ဂရီနေရာမှာ3တန်းနေရာမှာ6ရှင်းသိန်းနေရာမှာ8အဲ့လိုမျိုးနေရာလိုက်တံပိုးလေးတွေရဲ့အောက်မှာကဏ္ဍလေးတွေလိုက်ထည့်ပြီးတော့မှအဖြေလေးတွေကိုဖြေပေးမယ်နော်ဒါဆိုရင်ဇေယမကိုအိစာခောက်ကိုရဲ့ကောင်းငယ်ရဲ့ကာကြီးရဲ့ပတ်ပြီးထားပါဟုတ်ပြီပြီးွားရင်သူကဒီမှာနောက်ထပ်တစ်ပုဒ်ကဂိမ်းတွေကိုဖတ်ပါပြီးွားရင်စာဖြင့်ရေးပါစာဖြင့်ရေးပါလို့ပြောတဲ့အတွက်ဆရာမတို့စာလုံးပေါင်းပြီးတော့ရေးပေးရမယ်ဒီမှာဆရာမကနေရာလိုက်တံကိုဇာတ်လေးချပေးထားတယ်အဲ့ဒီနေရာလိုက်တံကိုဇာတ်လေးတွေမှာသူပေးထားတဲ့နံပါတ်ကကြီးရဲ့ဂိမ်းကဏ္ဍလေးတွေကိုလိုက်ထည့်ပြီးတော့ဆရာမကိုဂိမ်းတွေကိုစာနဲ့ရေးပေးမယ်နော်အဲဒါဆိုရင်ကကြီးခါကိုခံနေတော့ပေးထားပါဟုတ်ပြီအဲ့ဒါဆိုရင်ဒီမှာ3 3 4 6 2 9 3 7အဲ့ဒါကြောင့်မလို့ဆရာမတို့ဒီမှာကြည့်ကြည့်ရအောင်အရင်ဆုံးခုနေရာလေးမှာနေရာချလိုက်မယ်ခုနေရာလေးမှာနေရာချလိုက်တော့ခုနေရာလေးမှာကတင်ပေါ်လို့ဆရာမတို့ခုနေရာလေးမှာတည်ရေးလိုက်မယ်ဆယ်နေရာလေးမှာသုံးဖို့လို့သုံးရေးလိုက်မယ်ပြီးွားရင်ရာနေရာလေးမှာကိုးဖို့လို့ကိုယ်လေးကိုနေရာချလိုက်မယ်ပြီးွားရင်ထောင်နေရာလေးမှာနေပေါင်းနေရာလေးမှာခြာသိမ်းနေရာလေးမှာရှေ့ဒါနေရာလေးမှာခနေကတိနေရာလေးမှာ
ตรงเสียมารู้เรียไรแต่โมเนียลีมาชาไรเดราจังรู้อภิกาตรงกันดีคนนั้นเชื่อใจชาวต่างนัทางกูอยากตรงเสด็จสุริยอย่าวันเนาะโอเคแล้วส่วนเสียมากูข้ากูเองกางเงียบตัวทับีมาเราพี่เคยพี่ว่าเองเสียมารู้เรื่องที่มาพี่เรียนได้ไหมเนาะพี่ว่าเองเราตะกูกาจะไปนั่งงานนั่งงานเนี่ยอินโดนีเซียนั่งงานด้วยดูเย็นดีนะทางชาวคนเนี่ยไหนมีงานสิบเดียวเอามาเสียพอบยาทาร์เลยตัวเอามาเสียลีบีทาร์เลยอะไรกันนะทางชาวคนเนี่ยมาสิเดจะไปนั่งงานเนี่ยอินโดนีเซียนั่งงานเนี่ยดูเย็นดีกูไปทาร์ละอะไรส่วนเองตัวก็แบบเยอะเลยสุดเสียกูจีบีรอจะไปนั่งงานเนี่ยดูเย็นกูแพ้แต่พี่ว่าเองบ้านเนี่ยจีบีอ่ะไม่ส่วนเองสานเนี่ยจีบีอ่ะไม่เลยอะไรเสียมารู้เลยจะไปเนี่ยจะไปนั่งงานเนี่ยดูเยกูตุ่ดมาปีละเลยอะไรกูเสียมาเรดีเนี่ยอะไรแต่มูเสียมาตัวไปเลยจี้อ่ะคุณเนี่ยลีมาตรงนี้มูรู้เสียมาคุณเนี่ยลีมาตรงนี้เท่าไหร่ไหมพี่ว่าเองเซเนียมาเลยตรงนี้มูรู้ตรงนี้ชาเนียมาเลยตรงนี้มูรู้ตรงนี้เท่าไหร่ไหมพี่ว่าเองเท่าเนียมาก็กูมูรู้เสียมาเลยที่มากูเลยเท่าไหร่ไหมพี่ว่าเองเท่าเนียมาก็เลยเตยเนียมาก็คนเนี่ยเตยเนียมาคนเนี่ยแต่เนียมาเลยคนเนี่ยเบยคนเนี่ยพอปีกระดีน่าสนใจแต่ไม่ไหวกระดีละนะกระดีเนียมาจังเงินเราไปเล่าเลยส่วนใหญ่ตัดเส้นเนี่ยจังเงินเลยอาจารย์รู้เคยกระดีเนียมาตัดเส้นเนี่ยเท่าไหร่ไหมဟုတ်ပြီအရာစင်ဆရာမတို့နေရာလိုက်တံမိုးဆရာကိုခြာပြီးသွားပြီဒီဝါရဲ့သူကစာနဲ့ရေးပါလို့ပြောရတဲ့အတွက်စာနဲ့ရေးမယ်ဂရေနေရာမှာဆက်နှစ်ရှိတာမို့လို့တက်ဆန်းနှစ်ဂရေတန်းနေရာမှာခုနှစ်ရှိတာမို့လို့ခုနှစ်တန်းသိန်းနေရာမှာခုနှစ်ရှိတာမို့လို့ခုနှစ်သိန်းတောင်းနေရာမှာ၄ရှိတာမို့လို့လေတာထောင်နေရာမှာ6ရှိတာမို့လို့6တာရာရဲ့10ရဲ့ခုနယ်နေရာမှာတံမိုးတွေမရှိတော့ဘူးသုံးညတွေပဲမို့လို့ဆရာမတို့ထည့်ရေးပေးစရာမလိုဘူးအဲ့တော့ဂျပန်နိုင်ငံရဲ့လူဦးရေကိုဖတ်ကြည့်ပါဦးဆက်နကတေ9တန်း9သိန်း4တာ6တာအမေနော်ဟုတ်ပြီအဲ့ဒါဆိုရင်ဆရာမကဂျပန်နိုင်ငံရဲ့လူဦးရေကိုဖတ်လဲဖတ်ပြပြီးသွားပြီစာနဲ့ရေးပြစာနဲ့လည်းရေးပြီးသွားပြီဆိုတော့ဒါတို့သမီးတို့ကအင်ဒိုနီးရှားနိုင်ငံရဲ့လူဦးရေကိုဖတ်ကြည့်မယ်ပြီးသွားရင်စာနဲ့ရေးကြည့်ပါနော်ပြီးွားရင်အောက်ပါနိုင်ငံများရဲ့လူဦးရေကိုဖတ်ပါတယ်။အောက်မှာရှိတဲ့နိုင်ငံတွေရဲ့လူဦးရေကိုဖတ်ကြည့်ပါ။ပြီးွားရင်ဒီအောက်ကပြည်နေကိုဖတ်ကြည့်ပါနော်။အားလုံးဖတ်ကြည့်မယ်နော်။တကယ်လို့ဖတ်လို့အဆင်မပြေဘူးဆိုရင်ဆရာမအပေါ်မှာပေးထားတဲ့ဇာတ်ကားကိုနေရာလိုက်တံမိုးဇာတ်မှာကိန်းကနန်းလေးတွေကိုအစာသွင်းပြီးတော့ဖတ်ကြည့်ပါ။ပြီးွားရင်ဒီတိုင်းအစာမသွင်းမဲနဲ့နောက်တစ်ခေါက်ဖတ်ကြည့်ပါနော်။ဟုတ်ပြီအားဆိုရင်ဆရာမဒီနေ့တင်တဲ့ပညာစာကတော့ဒီလောက်ပါပဲ။ညမခိုင်းထားတဲ့အင်စာတွေကိုပြန်လုပ်ပေးထားမယ်နော်။နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်။အားလုံးမင်္ဂလာပါ။